ဆက်ရှိချိန်မြောက်ရပ်ဖတ်လူအဖွဲ့အစည်းတွေငြိမ်းချမ်းဖိုရမ်မှာဆွေးနွေးခဲ့တဲ့မြမငြိမ်းချမ်းလုပ်ငန်းစဉ်နဲ့ပတ်သက်တဲ့အချက်တွေကိုအစိုးရတမတော်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေထံအဖွဲ့ပေးစာပေးပို့သွားမယ်လို့သိရပါတယ်။ ဆက်ရှိချိန်မြောက်ရပ်ဖတ်လူအဖွဲ့အစည်းများငြိမ်းချမ်းဖိုရမ်ကိုဧပြီလ၄ရက်နေ့ကငါးရည်နေ့ကရန်ကုန်မြို့မှာကျင်းပပြုလုပ်ခဲ့ပြီးဖိုရမ်မှာမြမငြိမ်းချမ်းဖြစ်စဉ်ရဲ့လက်ရှိအခြေအနေပေါ်ပြန်လည်သုံးသပ်ခြင်းဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးခဲ့တယ်လို့သိရပါတယ်။အဲဒီဖိုရမ်မှာငြိမ်းချမ်းဖြစ်စဉ်မှာကြုံတွေ့ခဲ့ရတဲ့စိန်ခေါ်မှုတွေအမျိုးသမီးလုံခြုံရေးန
ဆန်းစုကြည်တမရကာကွယ်ဦးစီးချုပ်ဘူဂျုံမူကြီးမေအောင်လိုင် PBS ဒီဩက္ကထာဘူဂျုံကြီးမူတူစေဖော် FBN CC ဩက္ကထာနဲ့ DBN အဖွဲ့ခေါင်းဆောင်ခူဦးရဲတို့ထံအိတ်ဖွင့်ပေးစာပေးပို့သွားမှာဖြစ်တယ်လို့ရပ်ဖတ်လူအဖွဲ့စီငင်းချင်းဖရမ်မလုပ်ငန်းကော်မတီဝင်ဦးစင်မင်းဖြိုးကပြောပါရယ်အိတ်ဖွင့်ပေးဆောင်မှာပြည်အောင်စုငင်းချင်းညီလာခံ27ရာစုပင်လုံကျင်းပါတာမျိုးသားပြန်လည်တင်းမြဲရေးကိစ္စရပ်တွေဆောင်ရွက်ပေးဖို့နဲ့ပတ်သက်တဲ့အကြောင်းအရာတွေတပ်ပိုင်းဆိုင်ရာကိစ္စရပ်တွေနဲ့ပတ်သက်ပြီးဆောင်ရွက်ပေးဖို့တွေပြစ်ခတ်တိုက်ခိုက်မှုရစင်းဆိုင်ရာပူရဲဆောင်ကြည့်ရေးနဲ့ရဲသားအကာအကွယ်ပေးဆိုင်ရာကိစ္စရပ်တွေနဲ့ပတ်သက်ပြီးဆောင်ရွက်ပေးဖို့တွေနဲ့ကြားကာလဆိုင်ရာကိစ္စရပ်တွေအစရှိတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတခုချင်းစီအလိုက်ဆောင်ရွက်သွားဖို့တွေကိုထည့်သွင်းဖော်ပြထားပါတယ်အိတ်ဖွင့်ပေးစာပေးဖို့သွားဖို့ကိစ္စနဲ့ပတ်သက်ပြီးဧပြီလ6ရက်နေ့ကသတင်းစာရှင်းလင်းပွဲတရက်ကိုရန်ကုန်မြို့အော်ခင်ဟိုတယ်မှာပြုလုပ်ခဲ့ရာ18ချိန်မြောက်အရက်ဖတ်လူအုပ်ဖွဲ့အစည်းငင်းချင်းဖိုရမ်မှာဆွေးနွေးကဲမှုတွေကိုပြန်လည်ရှင်းလင်းတင်ပြတာအိတ်ဖွင့်ပေးစာဖတ်ကြားတာနဲ့ကချင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်၊ချင်းပြည်နယ်၊မွန်ပြည်နယ်၊ရခိုင်ပြည်နယ်၊ရှမ်းပြည်နယ်၊စကိုင်းတိုင်း၊တနင်္သာရီတိုင်း၊ပဲခူးတိုင်း၊မန္တလေးတိုင်း၊ရန်ကုန်တိုင်းနဲ့အေရရီတိုင်းတို့မှာသက်ဆိုင်ရာကိုယ်စားလှယ်တွေကတိုင်းဒေသကြီးပြည်နယ်အလိုက်မြေပြင်အခြေအနေတွေကိုရှင်းလင်းခဲ့ကြပါရယ်။မြမငင်းချင်းဖော်ဆောင်ရေးဖြစ်စဉ်တွေကိုထိရောက်စွာအထောက်အကူပြုနိုင်ဖို့လူမှုအခြေပြုအဖွဲ့အစည်းတွေကဥဆောင်တဲ့ဆွေးနွေးပွဲတွေပေါ်ပေါက်လာရင်လည်းကျေပြန့်လာရေးကိုရည်မှန်းပြီးအရက်ဖတ်လူအဖွဲ့အစည်းများငင်းချင်းဖရန်ကို2012ခုနှစ်ဩဂတ်လမှာစတင်ခဲ့တာဖြစ်ပါရယ်။